အားလုံးပဲမင်္ဂလာပါအလီရောဖြစ်ပါတယ်အလီရောဒီနေ့မှာတော့နေကြပန်းမင်းကိုအစိရနေဆိုင်နေဒီကိုပြပြသွားမှာဖြစ်ပါတယ်ဒါလေးတွေကတော့နေကြပန်းမျိုးစီလေးဖြစ်ပါတယ်နေကြပန်းတွေကိုဖေဖော်ဝါရီ23ရက်နေ့မှာဆက်ဆိုင်ခဲ့တာဖြစ်ပါတယ်မျိုးစီလေးတွေကိုအလီရောကတော့ပန်းအိုးတွေထဲမှာကျဲလိုက်ပါတယ်ပြီးရင်တော့မျိုးစီလေးတွေကိုမြေကြီးလေးနဲ့ပပလေးဖုံးလိုက်ပါတယ်ဒီလိုမြေကြီးဖုံးလိုက်လို့ရှိရင်ရေလောင်းရင်ပဲဖြစ်ဖြစ်လေးတိုက်ရင်ပဲဖြစ်ဖြစ်အစစ်လေးတွေမလွတ်ထွက်တော့ပါဘူးအမြင့်လေးထွက်လာလို့ရှိရင်လည်းအစစ်ရမှတ်လုပ်တဲ့အတွက်အမြင့်ကုတ်တွေရမှာလည်းအထောက်အကူပြုပါတယ်ပြီးရင်တော့ရေလေးပပလေးဖြတ်ပါမယ်ရေဖြန့်ကြရလေးနဲ့လောင်းပေးရင်တော့ပိုပြီးအဆင်ပြေပါတယ်အလျာကတော့ရေဖြန့်ကြရအလွယ်မရှိလို့လက်လေးနဲ့ခလောင်းပါတယ်ဒီနေရာမှာရေခွက်နဲ့ရေလောင်းချလိုက်တာမျိုးမလုပ်သင့်ပါဘူးအစစ်လေးတွေလွတ်ထွက်နိုင်လို့ပါရေလေးကိုမနေ့တစ်ခါညနေတစ်ခါမြေကြီးရေဆိုအောင်နေ့စဉ်ဖြန့်ပေးရပါမယ်မျိုးစီတွေစိုက်ပြီး၄ရက်အကြာဖေဖော်ဝါရီ29ရက်နေ့မှာတော့တချို့အစစ်လေးတွေကအပင်စပေါက်နေပါပြီမတ်လ3ရက်နေ့မှာမြင်ရတဲ့အပင်ပေါက်လေးဖြစ်ပါတယ်မတ်လ6ရက်နေ့မှာအပင်လေးတွေကတော်တော်လေးကိုရှိလာပါပြီရက်20ကျော်အကြာမတ်လ19ရက်နေ့မြင်ကွင်းဖြစ်ပါတယ်တလခွဲနီးပါးအကြာဧပြီ15ရက်နေ့မှာတော့အပင်လေးတွေကတော်တော်လေးကိုရှည်ထွက်နေပြီးတော့ပန်းအိုးထဲမှာအစတွေကစိုက်ထားတဲ့စက်ကူပန်းပင်နဲ့ရောနေပါပြီဒီရက်ပိုင်းဒီမှာတော့အလျော်ရေမဖြန်းတော့ဘဲနဲ့ရေလောင်းနေပေါ့နော်သူတို့ကရေလောင်းတဲ့အချိန်ကိုခံနိုင်ပြီဆိုတော့လေအလျော်ကຫນွေဘက်စိုက်ခဲ့ပြီးတော့လေရေနိုင်ဖြန်းပေးရပါတယ်တချို့ပင်တွေဆိုရင်ဖူးနေပါပြီနောက်တစ်လခွဲအကြာမှာတော့နေကြပန်းတွေစောက်ပွင့်နေပါပြီနေကြပန်းတွေကတစ်ပတ်ကျော်နှစ်ပတ်လောက်ခံပါတယ်နေဘက်မှာစိုက်ပြီးတော့နေအရန်ပူသွားတော့အပွင့်နေရဝိုင်းလှလေးရောဖြစ်မနေဘူးပေါ့နော်ဒါပေမဲ့ပန်းချိုက်တဲ့အလျော်ဖို့တော့အရန်လှနေခဲ့ပါတယ်အလျော်ကတော့မျိုးစိစိုက်လို့ရှိရင်စောင်းရတီကိုပို့ပြီးအကြံပေးပါတယ်မိုးရတီကိုတော့တိတ်ပြီးအကြံမပေးဘူးပေါ့နော်မိုးရတီကအပင်တွေစိုက်ရင်အဆင်ပြေပေမဲ့မျိုးစိတွေစိုက်ရင်ကြတော့မျိုးစိကနေပေါက်လာတဲ့အပင်တွေကမိုးရီးထံကိုတိတ်ပြီးတော့မခံနိုင်ဘူးပေါ့နော်နွေရာသီကြတော့အရန်ပူတဲ့အတွက်ရေနိုင်လောင်းရင်တော့အဆင်ပြေရပေါ့နော်ပြီးတော့အရိတ်ကလေးထဲမှာစိုက်ပေးရင်တော့အဆင်ပြေပါတယ်အလျော်ကတော့3လအတွင်းနေကြပန်းကိုအောင်မြင်စွာစိုက်နိုင်ခဲ့ပါပြီစိုက်နေတာလေလွယ်လေးမလို့ပန်းချစ်သူများစိုက်လို့ရအောင်မြောက်ပေးလိုက်ပါတယ်ကြည့်ရှုအားပေးရတဲ့အတွက်ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုတွေမှာတွေ့ကြမယ်နော်God bless you all